ဆိုင်ဆရာသရိုးဒေစာဤအနုပိစ်အခန်း6မင်းနဲ့မေကလာပြေကြော်နော်ဥတန်လွင်ထုတ်ခေါင်းနဲ့ဧကရိရှိတွင်ထိုင်နေသောလာပြေကြော်ကကြားရှိမှောက်ရက်လဲလဲကြနေသောရုံတငယ်ပမာခေါင်းကိုမဝင့်မရေနှိပ်ပြလိုက်၏ဟိုလူနှစ်ယောက်အတင်းခေါ်လာ၍သာကမန်ကတန်လိုက်လာခဲ့ရသည်နှစ်သမီးပါလာရင်ကောင်းမှာပဲလို့တွေးနေမိသည်စုံစမ်းပါဦးမင်းကသမီးနောက်ကိုတကောက်ကောက်ရှောက်လိုက်နေတဲ့ကိစ္စဦးတန်လွင်ထုတ်ကောင်ကဒေါသကိုမျိုးသိပ်ထားရသည့်အတန်ဖြင့်မေးလိုက်သည်လာပြီကျော်ကဧကရိနောက်ကိုရှောက်လိုက်နေရဆိုတော့မှတ်ပါတယ်ဒါပေမဲ့ကျွန်တော်မှမကောင်းတဲ့ကြံစီလုံးဝမရှိတာတော့ကျွန်တော်ချိန်ပြောရည်ဟာဒါဆိုဘာလို့ငါသမီးကားနောက်ကိုအမြဲလိုက်ပြီးဓာတ်ပုံရိုက်နေရလဲကွာမင်းဟာဒါကဒီလိုပါရင်ကတချို့အရာတွေဟာလူတိုင်းမျက်စိနဲ့မမြင်နိုင်ပါဘူးအဲ့လိုလူတိုင်းမမြင်နိုင်တဲ့မရဏသဘောတရားလောကကြီးမှာအများကြီးရှိနေတယ်ပြီးတော့ကားတွေအက်ဆီဒန့်ဖြစ်တဲ့အခါလူတွေကလမ်းမကောင်းလို့မောင်းသူကနမောနမဲနိုင်လို့လို့ဆိုပြီးတော့အပြစ်တင်ကြတယ်။ဒါပေမဲ့တခါတလေမှာအဲ့ဒီအရာရင်းနဲ့မဆိုင်တဲ့အခြားအကြောင်းအရာတွေလည်းရှိနေပါသေးတယ်။အဲ့ဒါကြောင့်မင်းပါရီလာပြောနေရလဲ။ငါမေးရဲ့မေးခွန်းနဲ့မင်းဖြစ်တာတလွဲဖြစ်နေပြီ။လုံရင်ပြောစမ်းကွာ။ငါ့မှာချိန်သိမ့်မရှိဘူး။ဦးတန်ရွှေထုတ်ကောင်ကစိတ်မရှိသလိုခက်ဆက်ဆက်ကလေးပြောလိုက်သည်။လာပြီကျော်ကခဏလေးတိခံမိနားထောင်ပေးပါရဲ့ကျွန်တော်ဧကရိကားနောက်ကိုဘာကြောင့်တကောက်ကောက်လိုက်နေတယ်လဲဆိုတော့ကျွန်တော်စောစောကပြောသလိုပဲသူ့ကားမှာလူတိုင်းမျက်စိနဲ့မမြင်နိုင်တဲ့မကောင်းဆိုးကကတ်နေလို့ပါပဲရှင်မကောင်းဆိုးวะဘာဦးတန်လွင်ထုတ်ခေါင်ရောတန်လွင်ဧကရိပါနှစ်ယောက်စလုံးအာမေရိတ်တန်ကိုစီဖြင့်ဖြိုင်တူရေရွတ်လိုက်ကြသည်ဧကရီကကြောက်ပြီးသူ့ဖေဤလမောင်းကိုစုပ်ကင်လိုက်သလိုအနားတွင်ရှိနေကြတော့တပည့်များအားလုံးလည်းလှုပ်လှုပ်ရှားရှားဖြစ်သွားကြသည်လူတဘာဝအတိုင်းယုံတော်ရှိမယုံတော်ရှိမကောင်းဆိုးပါလို့ကြားလိုက်ရတာနဲ့စိတ်ထဲမတိုးမတန့်ခံစားသွားရမြဲပြီမဟုတ်လားဟဲ့ကောင်မင်းမဆက်ကိုပိတ်ထားစမ်းမင်းပါရီလာပြောနေရလဲမင်းယူနေပြီလားကျွန်တော်တကယ်ပြောနေရပါရင်ငယ်နိုင်ငံခြားကတင်ထားတဲ့ကားကြီးထဲမှာအရင်ကားပိုင်ရှင်ကမကျွလွတ်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကားကြောင့်အက်ဆီဒန့်ဖြစ်ပြီးဆိတ်ဆွဲနေလို့ပဲဖြစ်ဖြစ်ကားမှာကတ်နေတတ်ပါတယ်ဧကရိကားမှာလည်းအဲ့လိုမျိုးအကြောင်းတစ်ခုခုကြောင့်မကောင်းဆိုးကကတ်နေတယ်လို့ကျွန်တော်ထင်တယ်လာပြေကျော်ကြီးအပြောကြဥတန်လွင်ထုတ်ခေါင်တရစိတ်တူသွားရင်ဒေါသအိုးပောက်ကွဲမတတ်ဖြစ်ပြီးဟဲ့မင်းကဒီကားကိုတွေးရနေတာကောက်ဝယ်လာရမြန်အောင်းမင်းနေလားဒီကားရဲ့တန်ဖိုးဘယ်လောက်ရှိလဲမင်းသိလားဒီကားအောင်ကပါရာဂွန်ရှိုးရုံးကနေအစ်စ်ချက်ချုပ်ဝယ်ထားတာကွာအလကားအသေးပဲမရှိအောင်လာပြောနေရငါသမီးကောင်းတဲ့ကိုဥပဒ်အစွဲဝင်အောင်လာမလုပ်နဲ့နော်ငါသမီးတစ်ခုခုထိခိုက်လို့တော့မင်းကိုညှာမှာမဟုတ်ဘူးမဟုတ်ဘူးရခင်ကျွန်တော်ပြောတာကိုဒဲစိတော့ယုံကြည်ပြီပါဗျာတကယ်ပြောနေတာပါဟဲ့မင်းပါဇက်ကိုအခုပိတ်လိုက်ငါမင်းကိုတခုခုလုံးပြီးရမယ်နော်ဦးတန်လွင်ထုတ်ကောင်ကကြောလေပြောရင်ထိုင်ရမှဘုံကနေထရက်လိုက်ရအဖေဖြစ်သူဤစိတ်ကိုတည်တော့ဧကရီကအဖေလက်မောင်းကိုပြန်ဆွဲလိုက်ရင်ဖေဖေရဲ့စိတ်လျှော့ပါအဲ့လောက်ဒေါသမကြီးပါနဲ့နော်ပြန်ထိုင်ပါပြောလိုက်တဲ့ဖြင့်ဥတန်လွင်ထုတ်ကောင်ကမင်းမင်းတော့ကွာဟဲ့အောင်မောင်တန်းဒီကောင်ပြန်ခေါ်တော့ကြာရင်ငါတခုခုထားလို့မိရောဆရာဖြစ်သူကအမိန်ပေးလိုက်တော့ကြချက်ချင်းမင်းလှထွန်းတဲ့မောင်တန်းတို့လာပြီကျော်အနာတစ်ဖက်စီတို့ရောက်လာပြီလာပြီကျော်ကမဟုတ်ဘူးကျွန်တော်အမှန်နေပြောနေတာဧကရိကားမှာကတ်နေတဲ့မကောင်းဆိုးအောင်ကျွန်တော်ဖုန်းနဲ့ဓာတ်ပုံရိုက်ပြီးဧကရိကိုပြဖို့သွားခဲ့တာ
เอ้ไปมาเลยไอ้หมาเมินย้ายท่าได้ป่ะง้าออกป่ะซันอุตันลวยทุกข์กองอ่ะไส้หลุชาดอดาถั่วกาเปล่าไหลดิอุตันลวยทุกข์กองเนี่ยเปล่าจ้ะลาไปจ่อเตียก้องไก่ไส้ตั๋วไปไอ้เนี่ยปี้ยินลอยฟ้องอ่ะยีได้จ่าตั๋วโหลเปลี่ยนพ่นลงไม่ย่าတော့อูเปียลาไปจ่อสก้าส่งเนาะอุตันลวยทุกข์กองอ่ะท้องกระเนดอดาถั่วตั๋วไปเม็งกออ่ะเอ้ဟုတ်ပြီဒါဆိုခုချက်ချင်းကားကူရအောင်သွားမယ်ဓာတ်ပုံရိုက်ပြီးတက်သေးပြကဲလာကြရဲကွာဦးတန်လွင်ထုတ်ကောင်ကပျော်ပြီးမောင်တန်းကိုကင်မရာယူခိုင်းကကားကူရအောင်စီတို့ထွက်သွားလိုက်သည်ဧကရီလည်းတိချင်စောပြင်းပြနေရာကြောင့်အဖေဖြစ်သူနောက်တို့ကြပြကြရာထလိုက်သွားသည်ထို့သောဖြင့်အာလုံးကားကူရအောင်စီတို့ရောက်လာကြသည်မောင်တန်းကကင်မရာကိုလာပြီကျော်စီတို့ကမ်းပေးလိုက်သည်လာပြီကျော်ကကင်မရာကိုကွန်တိန်နျွတ်ဆက်တင်ထားပြီးကားကိုဓာတ်ပုံတစ်ဖြက်ပြန်ရိုက်နေသည်ဧကရီကစိတ်လှုပ်ရှားနေသလားဖခင်ဖြစ်သူဦးတန်လွင်ထုတ်ကောင်ကတော့မယုံကြည်သည့်မျက်လုံးများဖြင့်လာပြီကျော်ကိုဆူဆူဝဝကြည့်နေ၏တစ်စက္ကန့်နှစ်စက္ကန့်သုံးစက္ကန့်လာပြီကျော်ကကားကိုတလှည့်ကင်မရာကိုတလှည့်ကြည့်ကရှင်တထိတ်ထိတ်ခုန်နေမိသည်ဖျားဖျားမကောင်းဆိုးပါဘူးပေါ်လာပါစေ၄စက္ကန့်၅စက္ကန့်ဒီလိုနဲ့တစ်မိနစ်တို့တော့လာပြီကျော်ဤဆူတောင်းမပြေတစ်မိနစ်ခန့်ကြာသည်အထိကင်မရာထဲတွင်ဘာပုံရိပ်မှထင်မလားလာပြီကျော်ကကင်မရာကိုတလှည့်ကားကိုတလှည့်ကြည့်ရင်စိတ်တကြသွားသည်လာပြီကျော်ဤအမူအရာကိုတစ်ချိန်လုံးအကဲခတ်စောင့်ကြည့်နေတော့ဥတန်လွင်ထုတ်ကောင်ကခနှုတ်ခနဲ့ပြုံးရင်ကဲဘယ်မလဲမင်းရမကောင်းဆိုးဝါပုံပြဆမ်းမအောင်လာပြီကျော်ခေါင်းငုံသွားကဘာမှမပြောနိုင်တော့ဥတန်လွင်ထုတ်ကောင်ကမင်းပြောတော့မင်းဖုန်းထဲကင်မရာနဲ့ရိုက်တော့ထင်နေစို့ဒီကင်မရာနဲ့ရိုက်တော့လည်းထင်ရမှာပေါ့ကွာကဲအခုဘယ်မလဲပြဆမ်းမအောင်မင်းကွာအဓိပ္ပာယ်မရှိရဘူး။ကဲတမီးတွေ့ပြီမလား။ဒီကောင်တမင်သက်သက်ရှောက်ပြောနေတာ။မဟုတ်ဘူးအငယ်။ဟိုဟိုကလေ။လာပြီကျော်ဤစကားမဆုံးခင်မေ။ဦးတန်လွင်ထုတ်ကောင်ကဝုန်းစုံမတက်ထရက်လိုက်ပြီ။ဒီမှရအောင်။နောက်ဆုံးငါတမီးနဲ့ပတ်သက်ဖို့လုံးဝမချူစားနေတော့မင်းသွားတော့။ရှင်းရင်တည်တည်ပြောကချန်ပြင်းတို့လက်ညှိုးပြလိုက်သည်ပြီးနောက်ဧကရီလက်ကိုဆွဲကအိမ်အတွင်းသို့ဝင်သွားတော့၏နောက်တရက်ဧကရီပင့်နှင့်ဒေါ်လီတို့သုံးယောက်ဆုံပြစ်ကြတော့သူတို့ကြားတဲ့ကခေါင်းစည်သည်လာပြေကျော်ဖြစ်သွားသည်ဧကရီကမနေ့ကဖြစ်ခဲ့သည့်သူမဖေဖေနဲ့ဒါပြေကျော်တို့နှစ်ယောက်ဤတွေ့ဆုံပွဲကိုပြန်ဖောက်တည်ချတော့ပင်ကအေကနအဲ့ဒီဘဲကြီးကနင့်ကိုချင်းကတ်ချင်းလို့တမင်အကွက်ဆင်နေတာဖြစ်မယ်ပြောလိုက်ရပါမယ်ဒေါ်လီကတော့အလကားငကြောင်မှာဟာကြောင်တောင်တောင်နဲ့တရေဝတ္ထုလာရေးနေဩအေကရီကိုချင်းကတ်တဲ့လူတွေထဲမှာလဲဒီလိုငါဘောတွေရှိပါသေးလားနော်ဒေါ်လီဤနောက်ဆုံးစကားကြောင့်ဧကရီကစိတ်ထဲကစိတ်ပြီးပြုံးလိုက်မိသည်အတူတူပေါင်းလာတာကြာပြီမို့ဒေါ်လီစကားကရွရွလာဆန်းဆန်းလာဆိုတာဧကရီကတက်ခနဲသိသည်အခုစကားကလာပြီကျော်ကိုနှိမ်တလို့လို့နဲ့တကယ်တော့
အီကယ်ရီကိုနှိပ်ကွက်လိုက်သည်အတိတ်ပဲပင်နင့်ကိုကြိုက်သမျှလူတိုင်းအကောင်းစားတွေကြီးပဲလို့မှတ်မှတ်နဲ့အဲ့လိုကောက်ကြောင်နေတဲ့လူလဲရှိတယ်လို့ပြောလိုက်တဲ့သဘောပင်အီကယ်ရီကတငယ်ချင်းဖြစ်သူဒေါ်လီ၏မနာလိုစိတ်ကိုရိပ်မိတာကြောင့်မတိမတာပြောင်းလိုက်ရင်ဒေါ်လီကိုကြည့်လိုက်မိသည်တနာစရာလဲကောင်းရဲစရာလဲကောင်းလာသည်ဟိုတလောကလဲဒေါ်လီရဲ့ရီစာစီသူကညတနာီထိုးရတာအွန်လိုင်းကမထွက်သေးပဲလိုင်းပေါ်မှာရှိနေလို့အသက်တွေ့နေပြီလားမသိဘူးဟုအေကရီကနောက်ပြောင်ပြီးတော့ဒေါ်လီကမသိပါဘူးကွာထားလိုက်စမ်းပါဝမ်ကုတ်ထုကမော့ဒါလေးများနှစ်လောက်ကြွေဘဲမပေါ်ဘူးဆိုရင်မလဲငါ့ကိုကြိုက်တဲ့လူတွေလဲလောကကြီးမှာရှိပါသေးတယ်အေဂရီရဲ့တန်ရေးဖြစ်เสียအကြောင်းကိုမရှိဘူးမခန့်ကျင်စိတ်နဲ့ပျော့သွားသေးသည်အေဂရီကအတန်ထွက်အောင်မင်းရဲလိုက်မိသည်ပင်ကဘာတွေတွေးပြီးပြုံးနေတာလဲအေဂရီရဲ့အော်မဟုတ်ပါဘူးဒေါ်လီပြောတာလေးကိုသဘောကျသွားလို့ပါဟာအေးလေရည်ချင်းစရာကြီးသူ့ဇလန်းဆင်ပုံကြီးကလည်းမမိုက်လိုက်တာဒီခေကြီးမှာတဲရဲကိုဘသူကယုံမှာလဲဒေါ်လီကသူ့တင်တော့ဒီကွက်ကစမ်းလာပြီလမ်းလာပြီလို့ထင်နေသလားမှမသိတာအင်းတခါတလေတော့လေအယိုးဆုံးຢာတွေကစမ်းသွားတတ်ကြတာပဲလေဟောအခုကြည့်ပါလားဒေလူအကြောင်းစဉ်းစားပြီးမှအေဂရီတော့အဲ့လိုမပြောနိုင်ဖြစ်သွားရရှာရမဟုတ်လားပြောရင်နဲ့လှောင်ရဲရဲလိုက်သည်အယောဂံပင့်ကတော့ဘာမှမသိရှာဟုတ်ပါရဲ့ဒေါ်အေဂရီရဲ့ဘလို့ဖြစ်တာလဲရှင်းစမ်းပါဦးမသိပါဘူးဟာသူငါနဲ့ပတ်သက်ချင်လို့တမင်ချင်းကနေရဆိုငါသိတယ်ဒါပေမဲ့သူ့ဖြူဟာရည်စရာကြီးဖြစ်နေတယ်ပါပဲပြပြောသူ့ကိုကြည့်ရတော့စိတ်ဝင်စားစရာပဲဟာအေဂရီကပြောရင်လာပြကြော်ဤပုံစံကိုအခုပဲမျက်လုံးနဲ့မြင်ရောက်နေတယ်လို့အဝေးကြီးကိုငေးကြည့်နေလေတော့သည်ဒီမှာကြည့်ဒါရီအားလုံးကဒီတနေ့အတွင်းအက်ဆီဒန့်ဖြစ်ခဲ့တဲ့ကားမျိုးစားတွေပဲလာပြကြော်ကလက်ပ်တော့ကိုဖွင့်ကတနေ့အတွင်းကားအက်ဆီဒန့်ဖြစ်ခဲ့သည့်ကားနံပါတ်များနှင့်ကုမ္ပဏီများကတင်သွင်းလာသောကားအမျိုးအစားများအကြောင်းပြောပြလိုက်သည်ဒါဆိုဘယ်ကုမ္ပဏီကတွင်းတဲ့ကားအက်ဆီဒန့်ပေါ်ပြီးအဖြစ်ဆုံးလဲရင်လားဖြင့်နှစ်သမီးကစိတ်ဝင်တစားမေးလိုက်သည်လာပြကြော်ကအဲ့လိုတိကျတော့မရှိဘူးဟိုကုမ္ပဏီကတစီဒီကုမ္ပဏီကတစီမျိုးစုံဖြစ်နေတာအဲ့ဆိုရင်အဲ့လိုကားအက်ဆီဒန့်ဖြစ်ခဲ့တဲ့ကားတွေရဲ့နှောက်ကြောင်းရာစုံကိုစုံစမ်းကြည့်ရောနှစ်သမီးပြောကြလာပြကြော်ကတက်ပြင်းဖွက်ဖွက်ချလိုက်ပြီးမှဟူးအဲ့ဓာရီကိုလည်းတက်နိုင်တယ်လို့ကိုစုံစမ်းနေတယ်ဟောဒီမှာကြည့်ဒီတိုတာကအနေအောင်လေးဆိုရင်ပန်ရှင်ကကိုဗီမျိုးကအသက်20ကျော်အရွယ်ကောင်မလေးတယောက်သူကအဲ့ဒီကောင်တိတ်ကြိုက်တာတဲ့ဒါပေမဲ့အဲ့ဒီကောင်မလေးကနောက်တစ်နှစ်ကြာမှကိုကိုကိုတက်တည်ပြီးစုံသွားရောနောက်တော့အဲ့ဒီကားလေးကကိုရုံးမြောင်ပြည်ကိုရောက်လာတယ်ပြီးခဲ့တဲ့နှစ်ကအဲ့ဒီကားနဲ့နေပြီးတော့သွားရင်လမ်းမှာကားအက်ဆီဒန့်ဖြစ်လို့ကားပိုင်ရှင်များနေရာမှာနေပွဲချင်းပြီးစုံသွားတယ်နှစ်သမီးကလားပြေစော်ထောက်ပြသည်မလက်တော်ထဲမှာပုံများကိုကြည့်ရင်စိတ်ဝင်တစားနားထောင်နေမိသည်သူမအဖို့ဘဝမှာတစ်ခါမှကြားဘူးလိမ့်မည်ဟုညွှန်လင့်မထားသည့်အကြောင်းအရာမျိုးမဟုတ်အံ့လဲအံ့ဩမှင်လဲမှင်တတ်နေမိသည်သို့တော့သူမကိုယ်တွင်မျက်မြင်မှုဒီကိစ္စကမယုံရွေလဲမဖြစ်နှစ်သမီးကဒီလိုဆိုရင်အရင်ကောင်မလေးနဲ့များအက်ဆီဒန့်ဖြစ်တာနဲ့ဆက်ဆက်နေမလားမသိဘူးเนาะဘယ်လိုပြောမှန်းတော့မသိတော့ဟောဒီမှာကြည့်ဒီကားလင်းကြတော့အရင်ပိုင်ရှင်ရှိတယ်အခုထိလည်းရှိနေသေးပဲဒါပေမဲ့နောက်ဝယ်သွားတဲ့ပိုင်ရှင်ကညဘက်ကြီးတပင်းကိုဝယ်တိုက်ပြီးဆုံးသွားပြန်တယ်ဟင်ဘယ်လိုကြီးလဲ
तू का रो बलों पे डाले। लाभी जोगा सही प्यार ले प्यार पे तब बीन तो छे हुगे ने मोटो लाई बी। हूँ ऐरा प्योर आवो मैं यहाँ मार काउचे जा बी अभी रोलों में आऊँ पीने ने ऐ लो मियो लुएने याले म्याई बे कुरोट पी बीने दिके सायु सही प्यार लाई वा। न तभी का लाभी जोगो जी का सही में काउचे पी मी दादी ลูกอาจีมาอแม่ตะยาโกมะเมียนอองพ้งอุ๊ถาเดอลั่วฤติตะยาติดาติเป็นลูตาฤโกกะบาจีกะจั่นคัดติอะเพ็ดฤเวลานะตะมิกะตวยเย็นตะเปี้ยนพะพะลีฉาไลเมติปีมาลาพี่เยดีลอกเลยเสิมะก้องผิดมะนี่บาเนเสิกแลญ่มะนี่เนลูซอรา กูแกเนี่ยกูลาอ่ะวะเอกฤษโซเลยอะกูตะดิแกงก้าวนี่เซ่เว้ยไม่ห่อล่ะตูบ่มาไม่ผิดไหนมาอูไอ้หลูเว้ยสุดต้อมมาบ่เลยกูเลยตะหน่ายดะหลอกซ้วงกูจู้ซ่าดาเว้ยบ่าโลล้วยนี่มันไม่ติดกูกว่าตะแกโหใส่เป็ดเลยกูบ่ามาไม่ต้าซี้ไหนไงเอกฤษดาตะคู่กูเป็ดตัวโหลอ่ะกูโกกูตะตะล้นคว่นลงไหนไม่ทินกูกว่าอ๋อไม่ผิดไหนมาอูลาพี่เอ้จม้ารู้อ้วงกูจู้ซ่าจ่าอ่ะบ่ ฉันเลยเป็นแม่นี่วินาไล่ดอกดีจ้าอ๋อชิ่งกางเนี่ยคณะทุบตาไล่ป่าวลาพี่จอกะไม่ใหญ่ฉิ่งใหญ่ฉิ่งเนี่ยกางโกคลิลีใหญ่ปลายดินัตตมิกะดาโซจม้าเลยเปลี่ยนเอาเมลากูเอากูไล่ปู่ไปเมดินัตตมิกะกางไม่ใหญ่กางไม่ขาเนี่ยเปียงหย่นดาเปียงจะไปชื่อมาเส้นตัวดิ ลาบิจอกะนัตตมิโกสั่นชื่อแลมาที่ไล่ปู่ไปวินาနှုတ်ဆက်ခါစိုင်နေတော့ပြန်ဝင်အလာတွင်ဖုံးထိုင်ပွတ်နေတော့တပည့်ညောက်ကိုတွေ့ရနဂိုကလေးကစိတ်ရှုပ်ရှုပ်ဖြစ်နေသည်လာပြီจอกะမင်းတို့ကလဲဧည့်တွေတိုင်းအေးလေးပါလိနေအဲ့ခံမှာမှားထားတဲ့ဥစ္စာဘယ်လောက်ပြောပြောအမှတ်ကိုမရှိဘူးလိုကောင်းနေမှမသိပြောပြီး အပေါ်တက်တော့တက်ဖို့ပြင်လိုက်သည်တပည့်နှစ်ယောက်ကသူတို့ဆရာတကားမှထိုးတုတ်လေးတန်းမှမပြောဘူးလားကြောင့်အံအံဖြစ်သွားပြီခမညာဟောဟောဆရာတပည့်နှစ်ယောက်လည်းဘာပြောလို့ပြောရမှန်းမသိပဲခေါင်းကုတ်ပြီးကျင်းရခဲ့တော့သည်လာပြီကြောကတော့လှေကားကိုခြေတန်းခပ်ပြင်းပြင်းနေ ပေါ်တို့တက်သွားတော့ဒီစေကြောတဲ့လူငယ်လူရွယ်များ၏အကျင့်တိုင်းအားအားရှိတငယ်ချင်းတွေဆုံကြပြီးမုတ်အတူစားတော့ကြသည်မို့အေဂရီပင့်နှင့်ဂျွန်းတို့၃ယောက်ကဖူဂျီ house တွင်တည်တံ့ခံတခန်းယူပြီးစားရင်တောက်ရင်စကားဖောင်ွယ်ကြတော့သည် ပင်ကအာလူချောင်းချောင်းတို့ကိုအချင်းနဲ့တို့ရင်အေဂရီလာပြေကျော်အကြောင်းပါထူးသေးလဲဟဲ့အခုရပိုင်းတွင်တော့နည်းနည်းငယ်ငယ်ငါတော့ကိုလိုက်လာတာမတွေ့တော့ဘူးအေဂရီကပြောပြီးပဲကြဆန်တုတ်ကိုတစုံခတ်စားလိုက်သည်ပင်ကဆက်ပြီးတော့ဟိုတနေ့ကနေ့ဖြစ်ပြောလိုက်တာတော်တော်လန့်သွားပုံရတယ် เอ้ยตัวอะไรตัวเว้ยญาติมาพี่มาอจ้อมหมดตะเทจี้เตี่ยวเยตะมีตันลุนเอกฤกูมาดีโลไม่หอดเตี่ยวหนีจีเนี่ยชิงไก่ยะเดลูฮาชิงเห็นฉิดเดบ่จุยจุยเดบ่ฮาอะลุเปียวดาไม่หอดกูเป้เปียวจ้าตะฉิ่งลงค้างงงซ้าเนตอจุงกะค้างถองจีเดลุเอกฤก ไอ้หลูท้ายใหญ่จีชีซาสกาเปียวอ่ะเลยตู่ตะกาง้าวแท้ตลอดជីแม่ทีเนี่ยฮะเผ่เปียวเองมาเลยตู่ง่าใส่ဝင်ซาละอะရှင်เล้าว่าตีอ่ะบ่จุงง่าเป่งโกตะแห่เอกริโกตะแห่จี้ลายเฮ้ๆนี่จ้าบ่งอาเตียวลงเสียดาบิอาไม่ตีได้เกษาทุกข์โกซุยนี่นี่ดาတော့ลงว่าฟ้องตัวอยู่กว่าเป่งง่า
တဟဟအော်ရေလိုက်ပြီဒီလိုကြုံရေးဧကရီကိုလူတယောက်ကြွေနေလို့မင်းသိပါတယ်ခုတစ်ခေါက်ငါတို့ကော်ဖီဆိုင်ထိုင်ကြတော့လာကြောင်နဲ့တယောက်လေသူ့နာမည်ကလာပြေကျော်တဲ့ဟမ်လာပြေကျော်မှာတော့လာဆုပ်ပြီးလောက်ွယ်ကိုပဲရှုတော့မှာပေါ့ငါသိပါတယ်တဲဇလန်းနေရှောက်ထွင်နေတဲ့မကြောင်မဟုတ်လားပင်ကပါဝင်ရှိလိုက်သည်အေဂရီကနှစ်ယောက်စလုံးကိုမျက်ဆောင်ထိုးလိုက်ပြီးနင်တို့နှစ်ယောက်ဟာလေသူများချွတ်ချွတ်ပဲပဲပြောလို့ဆိုနှစ်ယောက်မရှိလိုက်လဲလိုက်တဲ့နှစ်ယောက်ထိုးစဉ်စစ်သူနဲ့တော်လီတို့အတွဲရောက်လာပြီးစစ်သူကဟာဘာကြီးတောင်ဆွဲထားပြီးနေပြီပဲတော်လီရေကိုရိုးဘုံအောင်ကြံပါမလားမသိဘူးပြောရင်ခုံမဝင်ထိုင်လိုက်သည်ချုံကမကြောင်မကြောင်ဟဲ့နေသားပါအောင်လက်ထဲမှာလည်းထုတ်ရင်းနဲ့ဘယ်သွားလဲပြန်လာကြတာလဲတော်လီဘောရန်ကုန်မြို့အနှံ shopping mall တွေကုန်တာပဲလူလဲဖက်ဖက်မောရောပဲစီသူကပြောပြီးချုံတောက်လက်စမိုကာကော်ဖီကိုတစ်ချိုက်ယူမောလိုက်သည်တော်လီကအိတ်ထဲကအယုတ်များကိုထုတ်ကဒီမှာတွေ့လားဧကရီမလားဟုတ်လားနင့်ကားရဲ့မှာထားတဲ့အယုတ်မျိုးလေးတွေပုံစံတူလိုချင်လို့မရရအောင်ရှာဝယ်ထားတာတော်လီကဧကရီကားထဲတွင်တွေ့ရသည့်အလှတင်ချိတ်ဆွဲသောနိုင်ငံခြားဖြစ်အယုတ်ဆန်းလေးများကိုချိတ်ပြီးသဘောကျခဲ့သည်ကကြားပြီးထို့ကြောင့်သူ့လိုချင်တာလဲရပြီဆိုရောကလေးတယောက်ကွန်ဘတ်ဘူးအစ်စ်ကလေးဖွဲလာပြီးကြွားတယ်လို့ကြွားတော့ဤကလေးစိတ်မကုန်သေးတော့ဒေါ်လီကဧကရီကစနောက်ချင်တာကြောင့်အမေကြည့်စမ်းပါဦးဘယ်ကနေဘလို့ရှာဖွေပြီးတော့ဝင်လာတာလဲငါသိတာပဲဒေါ်လီရဲ့နင်ကငါကောက်ချိန်ပြီးတော့အားကျနေရမဟုတ်လားအရုပ်လေးတွေပုံစံတူထည့်ရနေတော့ငါကားလို့အမိုက်စားဘဲဖြစ်မလဲဟာနော်ပင်ဧကရီအပြောကြဒေါ်လီကမျက်နှာစူပုတ်သွားပြီးဟုတ်ပါတယ်ငါနင့်လိုကြည်ကြည်တက်ချမ်းသာတဲ့တထဲကြီးတယောက်ရဲ့သမီးမှမဟုတ်တာနင့်အဖေလိုကားအကောင်စားတော့ငါမိဘတွေကမွေးနေ့လက်ဆောင်ဘယ်ပေးနိုင်ပါမလဲဒါပေမဲ့နင့်ကားထဲမှာထားတဲ့အယုံမျိုးတွေတော့ငါတို့လည်းဝယ်ခွင့်ရှိပါသေးတယ်မဟုတ်လားနင့်ကားမျိုးမစည်းနိုင်နင့်ကားရဲ့အယုံမျိုးမဝယ်ရတော့ဘူးလားစိတ်ဆိုးသွားပုံရတော့ဒေါ်လီဤညနေထားတင်းတင်းကြောင့်ဧကရီကဟဲဒေါ်လီတကယ်စိတ်ဆိုးသွားရလားငါတငယ်ချင်းချင်းချင်းတမင်နောက်ပြောတာပါငါကလည်းနင်တို့ကပါပဲအတူတူစီးလို့ရပါတယ်ငါဒီသဘောနဲ့ပြောတာမဟုတ်ပါဘူးဒေါ်လီရဲ့ဒေါ်လီကဘာမှဆက်မပြောချင်တယ်လို့ပုံစံနဲ့ညနာကိုမဲ့ကတဖက်လှဲ့သွားသည်ပင်ကဟုတ်တာပဲဒေါ်ရီရဲ့ဧကရီစိတ်လည်းနင်းသိတာပဲဧကရီကငါတို့တငယ်ချင်းတွေအပေါ်ဒီလောက်စေတနာကောင်းတဲ့ဥစ္စာနင်းထိခိုက်နေတာအောင်ဘယ်ပြောပါမလဲစိတ်မဆိုးပါနဲ့ဟာစီသူကလည်းဟုတ်တာပဲဒေါ်ရီရဲ့စိတ်မဆိုးပါနဲ့တော့နော်ဧကရီကငါတောင်းမှတ်ပါတယ်ဒေါ်ရီရဲ့ငါစကားမှားသွားတယ်တော်လီကတပြင်းတစ်ချက်တိတိတသာချပြလိုက်ရင်အေးလေရပါတယ်တောင်းမှန်စရာမလိုပါဘူးနင်ပြောတာလည်းမှန်နေတာပဲငါစိတ်မဆိုးတော့ပါဘူးစီသူကကဲအားလုံးပြပြလေးလေးဖြစ်သွားပြီဆိုရင်တရင်တို့တခုပြောမယ်ရှေ့ဘက်ထဲကျရင်ငါရှေ့နေတိုင်းစင်တက်တန်းကြော်နေတာကိုတက်တန်းပြန်တို့ဖို့နေပြီးတော့ခဏသွားမယ်ဟမ်ရှင်းနေလို့စားမှာမဟုတ်ပဲနဲ့လကအချိန်တော်ကုန်သေးတယ်ဒါမျိုးကွာသတင်းထုတ်ရဂျုံကခနေလိုက်သည်စီသူကအကြံပိုင်းသူ့အိုက်တင်ဖြင့်ခေါင်းကိုဖြည်းဖြည်းချင်းခါရမ်းက No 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 သတင်းထုတ်ဆိုတဲ့အဲ့ဒီခကြီးကိုဒေါ်လီနဲ့ငါနှစ်ယောက်ထဲသွားမှာဟာတကယ်လားနှစ်ယောက်တည်းဆိုတော့ပျော်စရာကြီးကွာ
ချုံကအားကျတယ်လို့ပြောလိုက်သည်ပင်ကပြောစရာတော့ကောင်းပါတယ်ဒါပေမဲ့နှစ်ယောက်ထဲဆိုတော့ငါကစိတ်မချချင်ဘူးဒါနဲ့ဘယ်ကားနဲ့သွားကြမှာလဲငါကသေးတော့ဒေါ်လီကပဲယူသွားမှာလေအေကရီကအေးလေဘယ်ကားပဲယူသွားယူသွားကားတော့တီချဆက်ပြီးမှသွားကြအမြန်လန်းကခုတလောနမယ်ရမ်းကြည့်နေတာအဓိကကတော့ကားချက်ခံရီတီချကယူတဆိုင်စစ်ဆေးကြနော်စိတ်ပူဟန်ဖြင့်ပြောလိုက်သည်ဒေါ်လီကအေးပါဟာအေကရီကလည်းငါကားကိုအဆုတ်ထင်နေလို့လားငါကနင့်ကားလောက်မကောင်းဝင်မဲ့ငါကလည်းရှိုးရွားတောင်းဝဲထားတဲ့အသက်ဆက်ဆက်ပါပဲဒေါ်လီစကားကြောင့်အေဂရီလည်းဘာမှဆက်မပြောတော့ပဲနှုတ်ဆက်နေလိုက်တော့သည်မနာလိုဝင်းဒိုစိတ်သည်ကြောက်စရာကောင်းမှန်းအေဂရီသဘောပေါက်လာသည်မနာလိုဝင်းဒိုစိတ်ဝင်လာပြီဆိုရင်စေတနာစကားကပင်ဝေဒနာဖြစ်သွားတတ်သေးသည်မဟုတ်လားအေဂရီကတော့မနာလိုစိတ်ဖြင့်ပူလောင်နေချတော့ဒေါ်လီမျက်နှာကိုကြည့်ရင်တက်ပြင်းတစ်ချက်သာမတိမတာကျိတ်ပြီးခြာလိုက်မိတော့သည်